ဝမ်းကျင်နေရေးပြည်သူများအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာဆရာမပြောပြပေးခြင်းတဲ့အကြောင်းအရာကတော့မျက်စိအမြင်အာရုံအားကောင်းစေဖို့အတွက်မကြီးပြင်းရဲ့အစိပ်ပိုင်းတွေကိုအသုံးပြုပြီးဖော်ဆက်ထားတဲ့အိမ်တွင်းကုထုံတွေဝေမျှပေးသွားမှာဖြစ်ပါလိမ့်ရှင်ဆရာမကတော့ဒါဝဲမမပါတိုင်းစီပညာရှင်တယောက်ဖြစ်ပါလိမ့်ရှင်မျက်စိအမြင်အာရုံအားကောင်းခြင်းနဲ့ဆိုရင်တော့ဘာကြောင့်မျက်စိအမြင်အာရုံအားနည်းရတယ်လဲဆိုတဲ့အချက်ကိုသိရှိဖို့လိုပါတယ်။မျက်စိအမြင်အာရုံအားနည်းစေတဲ့အချက်တွေကတော့အစိတို့ယောဂအခန်းစီတာ၊မကြာခဏဝင်းချုပ်တက်တာ၊ဖုန်းကွန်ပျူတာအသုံးပြုမှုများတာ၊အာရုံစိုက်ပြီးတော့လောက်ရတဲ့အလုပ်တွေကိုအမြင်လောက်ကင်နေရတာ၊ပူဆက်ချောက်ပြီးတော့အခိုးအနက်ပြင်းထန်တဲ့အစားအသောက်တွေကိုစားသောက်မှုများတာစတဲ့အကြောင်းအရာတွေကြောင့်မျက်စိအမြင်အာရုံအားနည်းနိုင်ပါလိမ့်ရှင်။အခုဆက်ပြီးတော့မျက်စိအမြင်အာရုံအားနည်းလာပြီဆိုရင်ခံစားမယ့်လက္ခဏာတွေကိုလည်းဝင်မြပေးခြင်းပါတယ်။မျက်စိအမြင်အာရုံအားနည်းလာပြီဆိုရင်ခံစားမယ့်လက္ခဏာတွေကတော့မျက်စိအမြင်အာရုံအားနည်းဝေဝါတာ၊မျက်ရိုးကိုက်တာ၊ခေါင်းတစ်ချမ်းကိုက်တာ၊ဝိုးဝေတာ၊စက်ကြောနောက်ကြောတက်တာစတဲ့ဝေဒနာတွေကိုခံစားကြရမှာဖြစ်ပါလိမ့်ရှင်။တစ်စက်တည်းမှာပဲမျက်စိအမြင်အာရုံအားကောင်းစေပြီးတော့မျက်စိအတွက်အကျိုးရှိစေမယ့်အစားအစာတွေကိုလည်းဝင်မြပေးခြင်းပါတယ်။မျက်စိအမြင်အာရုံအားကောင်းစေဖို့အတွက်စားတော့ပေးတဲ့အစားအစာတွေကတော့ကျက်ဥ၊ဘဲဥအနည်း၊ဇီးပြူသီး၊ဖန်ကားသီး၊ပုံလာဥနီ၊ခရမ်းကျင်သီးအမဲ၊မြင်းခွာရွက်၊ကင်းမုံရွက်၊ဟင်းနုနယ်ရွက်၊မကြီးရွက်၊မကြီးသီးအမဲ၊မကြီးဖြော်ရည်၊ရွှေဖြုံသီး၊ထောပတ်သီး၊လိမ္မော်သီး၊သင်္ဘောသီးမဲ့တို့ဥစားပေးပြီးစားတော့ပေးခြင်းပါလိမ့်ရှင်။အခုဆက်ပြီးတော့မျက်စိအမြင်အာရုံအားကောင်းစေဖို့အတွက်ဦးစားပေးပြီးစံသုံးပေးရမယ့်အစားအစာတွေထဲမှာမကြီးပြင်းရဲ့အစိပ်ပိုင်းတွေကိုအသုံးပြုပြီးတော့မျက်စိရောဂါအတွက်ထိရောက်လွယ်ကူတဲ့အိမ်တွင်းကုထုံတွေဝေမျှပေးသွားမှာဖြစ်ပါလိမ့်ရှင်။မျက်စိအမြင်အာရုံအားကောင်းစေဖို့အတွက်မကြီးပြင်းရဲ့အစိပ်ပိုင်းတွေကိုအသုံးပြုပြီးတော့မျက်ကွင်းစည်းအဖြစ်ကွင်းပေးတာ၊မျက်စိအုံစည်းအဖြစ်အုံပေးတာနဲ့မျက်စင်းအဖြစ်ခတ်ပေးတာမျိုးတွေပြုလုပ်ပေးနိုင်ပါတယ်။အခုပထမဆုံးအနေနဲ့မကြီးပွင့်ကိုအသုံးပြုပြီးတော့မျက်စိယောဂတွေအတွက်အကျိုးရှိစေမယ့်မျက်စင်းစေးဖော်ဆက်ပုံကိုပြပြပေးချင်ပါလိမ့်ရှင်။ဒီမျက်စင်းမှာပါဝင်တဲ့စီးပစ္စည်းတွေကတော့မကြီးပွင့်အစိုး၅ချက်သားနဲ့မိုးရေတက်တဲ့1လီတာတို့ပါဝင်မှာဖြစ်ပါလိမ့်ရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုအသုံးပြုပြီးတော့မျက်စင်းစေးဖော်ဆက်ပုံကိုလည်းပြပြပေးချင်ပါလိမ့်ရှင်။မျက်စင်းဖော်ဆက်ပုံကတော့ပထမဆုံးအနေနဲ့ခွက်တစ်ခုထဲမှာမကြီးပွင့်ကိုရေစင်စင်စေးပြီးတော့ထည့်ထားပေးပါ။အိုးရီကိုလည်းဖုံမှုအမိုက်တရိုက်ကင်းစင်အောင်စစ်ယူပြီးတော့ထည့်ထားပေးပါ။အဲ့ဒီနောက်စီးထည့်ထားတဲ့ခွက်ကိုတန်ရှင်းချောက်သွေးနဲ့ပိတ်ပါးစားနဲ့ဖုံးအုပ်ထားပေးရမှာပဲဖြစ်ပါလိမ့်ရှင်။စီးရစင်ပြီးတော့တညကြာတဲ့အခါမှာတော့မျက်စိယောဂအတွက်အသုံးပြုနိုင်တဲ့မျက်စင်းကိုရရှိပြီးဖြစ်ပါတယ်။ဒီမျက်စင်းကိုအသုံးပြုပေးနိုင်တဲ့ယောဂတွေကတော့မျက်စိပူရာရရနာမျက်စိချိန်ဆက်တာတွေကိုတစ်နှစ်နှစ်ချိန်ခတ်ပေးရမှာပဲဖြစ်ပါလိမ့်ရှင်။ဒါအပြင်မျက်ရည်ဝူကြတာမျက်စိနာတာမျက်ရိုးကိုက်တာတွေဖြစ်တဲ့အခါမှာလည်းမကြီးပြင်းရဲ့အခါကိုဆန်စည်းရည်နဲ့တွေးပြီးတော့နှစ်ဖူးနဲ့မျက်လုံးတစ်ဝိုက်ကိုလိမ့်ပေးနိုင်ပါလေစဉ်ဒီလိုလိမ့်ပေးခြင်းအပြင်မျက်စိနာတာမျက်ရိုးကိုက်တာတွေကိုသတ်သာစေမှာဖြစ်ပါလေစဉ်မျက်စိမှာထိကိုက်တဲ့ရာဖြစ်တာဘလို့လျောက်မျက်ရည်ယူစည်းရမျိုးတွေဖြစ်တဲ့အခါမှာလည်းမကြီးရမနှုတ်မရင်ကိုချိတ်ချေပြီးတော့မျက်လုံးပေါ်မှာအုံပေးနိုင်ပါလေဒီလိုအုံပေးခြင်းအပြင်မျက်စိမှာထိကိုက်တဲ့နာဖြစ်တာကိုသတ်သာစေမှာဖြစ်ပါလေစဉ်အစာလဲစီစီလဲအစာဆိုသလိုမျက်စိယောဂအားလုံးအတွက်အကျိုးရှိစေတဲ့ကြော်ရည်မကြီးကြော်ရည်ဖြစ်ပါတယ်။မျက်စိယောဂအတွက်မကြီးကြော်ရည်ပြုလို့ရမှာပါဝင်တဲ့ပစ္စည်းတွေကတော့မကြီးသေးမဲ့၅ချက်သာ၊ထညံ10သာ၊ရေ1လီတာနဲ့စားနှင်းငယ်တို့ပါဝင်မှာဖြစ်ပါလိမ့်ရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းအားလုံးကိုမြေအိုးတစ်လုံးမှထည့်ပြီးတော့6နာရီကြာစိန်ထားပေးရမှာပဲဖြစ်ပါလိမ့်ရှင်။ဒါဆိုရင်တော့မျက်စိယောဂတွေအတွက်အသုံးပြုနိုင်တဲ့ဆေးဘက်ဝင်မကြီးကြော်ရည်ကိုရရှိဖြစ်ပါလိမ့်ရှင်။ဒီကြော်ရည်ကိုတောက်သုံးပေးရမယ့်ပမာဏကတော့တစ်ချိန်တောက်ရင်ဖန်ခွက်အကြီးတစ်ခွက်စာနဲ့တစ်နေ့ဦးတစ်ချိန်တောက်သုံးပေးသင့်ပါလိမ့်ရှင်။ဒါအပြင်မကြီးရနုနုလေးတွေကိုဟင်းဖြစ်ချက်ချုပ်စားတောက်ပေးခြင်းကလည်းမျက်စိယောဂအတွက်အကျိုးရှိစေမှာပဲဖြစ်ပါလိမ့်ရှင်။ခုလောက်ဆိုရင်တော့မျက်စိယောဂနဲ့ပတ်သက်ပြီးတော့သိစိလိုက်နာတဲ့အချက်တွေနဲ့မျက်စိမြင်အာရုံအားကောင်းစေဖို့အတွက်မကြီးပြင်းရဲ့အစိပ်ပိုင်းတွေကိုအသုံးပြုပြီးတော့ဖော်ဆက်ထားတဲ့ထိရောက်လွယ်ကူတဲ့အိမ်တွင်းကုထုံးတွေကိုအတန်သင့်သိစိလိမ့်မယ်လို့မျှော်လင့်ပါလိမ့်ရှင်။ဝမ်းချက်နဲ့ပြည့်တည်များအားလုံးပဲယောဂဗျာတွေကင်ဝေးပြီးတာယာပြောရှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နယ်ကနေစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။